ကျုပ်စုလိုက်ပါရခင်ဗျာဟုတ်ကဲ့ဒီကနေ့မှကျွန်တော်ရဲ့မိတ်ဆွေများကိုချပြပေးသွားမှာကတော့လာမယ့်26ရက်8လ2020ရက်တောက်ချာနေ့မှာထွက်မယ့်ကျွန်တော်တို့ဒူဒီလေးကိုကျွန်တော်ရဲ့မိတ်ဆွေတွေတွဲကျွန်တော်ကောင်းသုံးသတိစ์နောက်ပိတ်ပတိတွေကိုကျွန်တော်မိတ်ဆွေတွေကိုကျိုတီဆန်နေချာပုံစံတွေတိုင်းနေပြန်လည်းမျှဝေသွားမှာဖြစ်ပါရခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ ແລະໂຕຫມູ່ລີကိုမຕິສະປີ້ກິນເຈົ້າຢູ່ YouTube channel ໄດ້ພິດ 3D entertainment ມູມມິ channel ကိုແລ້ວ subscribe ຄລີນະໂຕຍະເບນາຄອມລອງໄດ້ມາຕິຫຍັງດີກેເບີບໍ່ໂລອີເຖົ່າຕ້ອງສູ່ເຈີບາເຂຍໂອເຄດີຄະນີ້ມາຊາປຽບໄປໂຕແມ່ໄສ້ກະໂຕເຈົ້າແມ່ສີໂຕເຈົ້າລູກອະຍັງໂອຫຼາໄປໂຕອະຍັງໂອກ້າວມົນໃນໄສ້ໂຕດີຄະນີ້ມາເຈົ້າແມ່ສີໂຕພຽງແລມ້ຽວໄວ້ໂຕມາຜິດໄປໄດ້ເຂຍໂອເຄຊູປິປິອອງເລຫຼາມະລາ एन आ गा တေ S <S ာ့ရှိပါတယ်ဒါပေမဲ့ဒီကျွန်တော်တွေ့ခွန်မှာတော့လေးမပါဘဲမြန်မာမိဆွေတွေလေးညှော်တမားတွေတွေ့တော့ကျွန်တော်လေးနဲ့ဘာကတ်ထုတ်ရအောင်လေးကျွန်တော်ပြသပြပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးကိုကြည့်ရှုနေတဲ့34ယောက်မင်္ဂလာပါခင်ဗျာကိုရီးယားလေးမင်္ဂလာပါခင်ဗျာဟုတ်ကဲ့ဒီခဏမှာကျွန်တော်မိဆွေတွေကျွန်တော်အကောင်းဆုံးကိုပြန်လဲညွေပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်အရင်ရက်ဒီမှာတော့ကျွန်တော်မတင်ဘဲနဲ့ဘောနောတပန်ဒီဘာတော့ကျွန်တော်ပြောက်နေခဲ့တယ်အခုမှကျွန်တော်မိဆွေတွေကိုကျွန်တော်ပြန်လဲကြိုးစားပြီးတော့ပြန်လဲအချိန်မှတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အရင်ဆုံး ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ထိသိမ်းမှုတွေကိုပြသပြေးနေပါတယ်ခင်ဗျာဟုတ်ကဲ့ဆပ်ဆဆမ်တောင်း account เปลี่ยน share နေก็บากูဖြူဟုတ်ပါတယ်ခင်ဗျာကျွန်တော်ပြောင်းနေတာชาบีအခုမှပြန်ပေါ်လာတာဗာခင်ဗျာဒီကျွန်တော်မိတ်ဆွေတွေကျွန်တော်ဒီတစ်ပတ်တောက်ကြံနေ့လေးအတွက်ပေါ့เนาะကျွန်တော်အကောင်းဆုံးစိုက်ခလီးရထားလို့ကျွန်တော်မိတ်ဆွေတွေပြသပေးထားတာ6ลามาลาล่ะဆိုတော့กูမျိုးจ่อเซ็ง6ကတော့ကျွန်တော်အကြိုက်ဆုံးကဏ္ဍတစ်လုံးဖြစ်နေပါတယ်ခင်ဗျာ โอเคပါကျွန်တော်တို့မနက်ဖြန်346တလုံးဆင်းနိုင်더라ဆိုရင်346ကတစ်လုံးမဟုတ်ပါခင်ဗျ346ကနှစ်လုံးဆင်းနိုင်ပါတယ်အဲဒီလုံးကိုခွေထိုးရင်တော့ချီတီမိမိလေးဖြစ်နိုင်မှာစိတ်ကလေးပါခင်ဗျဟုတ်ကဲ့အရင်ဆုံးကျွန်တော်မိဆွေကျွန်တော်အရင်ဆုံးလေးကျွန်တော်မိဆွေကိုကျွန်တော်ထိတ်ဆီးမှုလေးကိုစပြီးတော့ပြတ်သားပြီးခြင်းပါတယ်ဟုတ်ကဲ့ကျွန်တော်ထိတ်ဆီးမှုလေးကိုကျွန်တော်မိဆွေနဲ့တူကျွန်တော်ကြည့်ကြအောင်ခင်ဗျဟုတ်ကဲ့မြင့်မြတ်အောင်ဟုတ်ကဲ့ပါကျွန်တော်ကဒီလက်ရှိမှာကျွန်တော်ကထိုင်းနိုင်ငံမှာနေတယ်ဗောနော်ကျွန်တော်ရောက်မှုကျွန်တော်က အလုံးကလည်းတဖတ်ကျွန်တော်မိစေဦးကျွန်တော်တင်ဆက်ပေးရတဲ့အချိန်ရတယ်ကျွန်တော်တော့နောက်ကျခဲ့တယ်ပေါ့နော်အခုဆိုရင်တော့ကျွန်တော်မိစေတွေအတွက်ကျွန်တော်ပြန်တင်ဆက်ပေးမယ့်အချိန်လေးရလာဖြစ်တဲ့အချိန်မှာပြန်လဲပြီးတင်ဆက်ပေးပါပါခင်ဗျာဟုတ်ကဲ့ဆန်းရီလည်းမင်္ဂလာပါရရလည်းမင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီကနေ့မှအကောင်းဆုံးနှစ်ပွက်ကိုချက်ပြပြီးပါမယ်ပထမဆုံးအနေနဲ့ကျွန်တော်မိစေလေးကိုကျွန်တော်ထိတ်ဆီးမှုဒစိုင်လေးကိုစပြပါလိုက်ပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်မိစေအားလုံးမင်္ဂလာပါကျွန်တော်ဒီမှာထိတ်ဆီးမှုဘဲကနေကျွန်တော်စသွားမယ်ဆိုတော့ကျွန်တော်ဒီမှာရှိတယ်ပေါ့နော်ကျွန်တော်တို့၅ပြီးတော့ဒီမှာ6အဲ့ဒီ၅6နှလုံးပေါင်းကြီးကိုကျွန်တော်ယူပါပါခင်ဗျာ โอเคเมี้ยเอาเลยมิงคลาบาโอเคจ๊ะเราพูดส่วนเราอยู่ดีมาป่ะเนาะ9 6เราลงบ้องเจ้าอยู่มาบาโอเคไอ้นี่มาเรากูเลได้มิงคลาบาครับเนี่ยโอเคเรามะแน่เพียนกู2นี่ลาได้มั้ยล่ะสุดแล้วเรา2ก็เรามาเน่บาเลยก็เราเราเนเน่ได้มีเน่อไสก็ได้ก็สิบาได้ครับ ဟုတ်ကဲ့ကျေနော်ဒီမှာပေါ့เนาะကျေနော်9 6ပေါင်းကြည့်ဒီကျေနော်ဒီမှာ봐ရလဲ6ပါအဲ့ဒီ6ဒီ sorry 9 6ပေါင်းကြည့်ဒီတက်ပါတက်ကိုကျွန်တော်တို့ကနှက်ခတ်ချိန်မှာဖြစ်နေအတွက်ဒီရဲ့နှက်ခတ်ဒီကျွန်တော်တို့ဒီမှာ봐ရလဲကျွန်တော်တို့ရှင်းဆိုပြီးတော့ရထားပါဗျာခင်ဗျာဟုတ်ကဲ့အဲ့ဒီရှင်းဒီကျွန်တော်တို့봐ဆက်ဖြစ်မှာလဲဗောခင်ဗျာဟုတ်ကဲ့အူထက်ထအောင်ကျွန်တော်အပိတ်တူတစ်ချိန်ထက်တူတစ်ချိန်ညနေပိုင်းကျွန်တော်1 5ခွန်ထိလေပိတ်ဆိုတော့အရန်ကိုလှပါဗျာခင်ဗျာဟုတ်ကဲ့ပါဒီလိုຈံပေးတဲ့တွေ့လဲကျွန်တော်တို့ຈံပေးတဲ့သူအားလုံးအားလုံးကိုလည်းသူပဲကျေးဇူးတင်ပါတယ် ဟုတ်ကဲ့ဘောနော်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာချပြမယ် site ကတော့ကျွန်တော်တို့ဦးထထအောင်ပေးထားတဲ့ခဏလေး ਨੇ အကင်ညီမှုရှိမလားရှိကဆိုတော့ကျွန်တော်ကြည့်ကြည့်အောင်ခင်ဗျာဟုတ်ကဲ့အခုတော့เนาะကျွန်တော်ဒီမှာထိတ်သိမှုလေးစက်တီးပြောကြည့်ကြအောင်ခင်ဗျာကျွန်တော်တို့ဒီမှာငါ၆ပုံချင်းစီတစ်တက်နဲ့ခက်၈ပါအဲ့ဒီ၈ဒီကျွန်တော်တို့ကမဖြစ်မလဲဆိုတော့ဗောနော်ကျွန်တော်ဒီမှာရှိရတဲ့၈ ခွန်တူညတူလုံးပေါင်းကြီး80ဆင်းပါတယ်ဒီပုံစံနဲ့ကျွန်တော်မိစေကိုကျွန်တော်တောက်ကြာနေ့96ရက်8လ2010ဒီပတ်နေ့နောက်ဆုံးအတွက်ပေါကျွန်တော်မိစေထိတ်ဆီးမှုပမာဏဆိုက်ကိုဒီပုံစံနဲ့ကျွန်တော်ထုတ်มาပါဟုတ်ကဲ့ကျွန်တော်ဒီမှာပေါ့เนาะ96ပေါင်းကြီးရက်တတရက်ခက်ရှစ်မို့လို့တူလုံးပေါင်းကြီး80ဆင်းတယ်ပြီးရင်နောက်တစ်ဆိုက်ကိုကျွန်တော်တို့ဆက်ပြီးတော့ကြည်ပါမယ်ခင်ဗျာနောက်တစ်ဆိုက်ကလည်းကျွန်တော်တို့ဒီမှာနှစ်ပြီးဒီမှာနှစ်နှစ်နှစ်နှလုံးပေါင်းကြီးပါခင်ဗျာ ဟုတ်ကဲ့ဒီမှာကျွန်တော်က22နှလုံးပေါင်းကြီးရကျွန်တော်ဒီမှာပါရရလေ၄ဆိုပြီးတော့ရပါလေအဲဒီ၄ကိုနှက်ခတ်ချည်ကြည့်သည်၄ရဲ့နှက်ခတ်ချည်ကျွန်တော်ဒီမှာပါရရလေ2ဆိုပြီးတော့ရထားပါရခင်ဗျာဟုတ်ကဲ့အဲဒီ1တည်တယ်ကျွန်တော်တို့ဘတ်ဆက်ဖြစ်ရမလဲဒီရှိ့မှာရှိ့ကနံ3နှလုံးပေါင်းကြီးဒီ1ကြာပေးပါဖြစ်တယ်ဒီမှာ1 9 9ဘောတော့3နှလုံးပေါင်းကြီးရလေကျွန်တော်ဒီမှာဖြစ်တယ်1ဆိုပြီးတော့ဆင်းပါတယ်ဒီမှာလဲ9 6ပေါင်းကြီး1တည်နှက်ခတ်ရှင်းဖို့3နှလုံးပေါင်းကြီးရှင်းပြီးဒီမှာလဲကျွန်တော်22နှလုံးပေါင်းကြီးလေ၄နှက်ခတ်1မို့လို့1မူဆင်းပါပေးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ ออตตาน่าทีรอล account number ผ่าเข้าไป6 6ก็ลงอ่ะเปลี่ยวผู้เองอ่ะเน่บาระครับเนี่ย6ลาผู้เองอ่ะเจอโลชิบาระโอเค381จริงยังกูหล่าบาระเจอ38มาเจอไอ้สงนี่ก็6โดใช้บาระ그다음에 power supply ขึ้นเลย36โกเลยโทดาบาระครับเอาคือเจอเรานอกตะไสก็เราไม่เสียเลยลาแม้ตกชานี่เนาะ26นี่ด้วยเจอเราติดซีมูนี่ก็ตัดตินทุบบาระอะดีเลยเจอเราที่มาชิเลยเจอเราก็5ติรูปป้องเจ้าอยู่มาဖြစ်ပါတယ်ครับ โอเคအဲ့ဒီမှာ9တက်ပေါင်းကြည့်သေးတယ်ကျော်ဒီမှာ6ပါအဲ့ဒီ6ကိုနှက်ခတ်ကြည့်သေးသည်9ဆိုပြီးရထပါပါတယ်အဲ့ဒီ9ဒီကျွန်တော်ဆက်ဖြစ်ရမလဲဒီမှာရှိရကဏကျွန်တော်တို့3လုံးပေါင်းကြည့်သေးသည်9မူချပါဖြစ်ရတော့ကျော်ဒီမှာကျွန်တော်တို့ဒီ1 9ဆိုပြီးရထပြီးဖြစ်ပါတယ်โอเคကျွန်တော်တို့3လုံးပေါင်းကြည့်သေး9ဖြစ်ရပါဖြစ်ရတော့1 9ပေါင်းကြည့်3နဲ့9ကိုဖြစ်အောင်ကျွန်တော်တို့ဒီမှာ ကို두လုံးနဲ့ကတ်မယ်ဆိုရင်တော့ကျွန်တော်တို့က9 10သုံးဘောင်းကြီးဒီကိုဖြစ်သွားပြီဖြစ်ရသေးပြည်တဲ့ကိုကတော့ကျွန်တော်မိတ်ဆွေတွေလာမဲ့တောက်ချာနေကျွန်တော်တို့20နဲ့6000 2022တို့ပမာဆုံးကျွန်တော်ကို두လုံးထပ်ပြီးတော့ရရနေပြပါပြီကျွန်တော်မိတ်ဆွေတွေဒီကိုဆိုင်လေးတို့ကြိုင်မဲ့လို့လဲထင်ပါရခင်ဗျဟုတ်ကဲ့ပြီးရင်ကျွန်တော်မိတ်ဆွေကိုကျော်10ဆက်သေးပေါ့เนาะကျွန်တော်နောက်ပိမူအပိပောက်လေးကိုထဲပြီးတော့ပမာလုံးကနေတစ်ခွက်ကိုထုတ်ပြီးပါမယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုတဲ့တရားနဲ့တရားလေးမင်္ဂလာပါခင်ဗျဟုတ်ကဲ့ကျွန်တော်နောက်ထပ်နောက်ပိအပိပောက်ပေါ့เนาะအပိပောက်ဆိတ်ကလေးကိုဆက်ပြီးတော့ကြည်ကြအောင်ခင်ဗျ โอเคเจ้าเราတို့နောက်တစ်บีบောက်ුကိုလေကကျွန်တော်တို့ပဲနိုင်ပြီးတော့စပီထုတ်อยู่မလဲဆိုတော့ကျွန်တော်တို့ဒီมาရှိတယ်ဗောเนาะเดี๋ยวဒီมาရှိရဲ့6ပါခင်ဗျဟုတ်แกเจ้าဒီมาရှိရဲ့6ပါအဲ့ဒီ6ကိုကျွန်တော်တို့ကပါဆက်လုပ်มาလေးဆို6ကိုကျွန်တော်တို့ကပါဝါချိန်มาပြည့်တဲ့အတွက်6ရဲ့ပါဝါဒီเจ้าဒီมาပါရတယ်6ရဲ့ပါဝါဒီကျွန်တော်တို့တက်ဆိုပြီးတော့ရပါတယ်ခင်ဗျ โอเคเอဒီมาจ๊ะเรารู้ชิปเบรคเบรคก็เราชิปเบรคก็มาเรียนได้ป่าวครับนะโอเคจ๊ะเราဒီมา6ရဲ့ပါပါတစ်ပါခင်ဗျအဲ့ဒီတစ်ဒီပါဆက်ဖြစ်မလဲကျုပ်ဒီมา7ရဲ့2ရဲ့ပြီးဒီมา7ရဲ့6ရဲ့ပေါ့เนาะကျွန်တော်အဲ့ဒီခဏ3လောက်ပေါက်နေဒီပါဖြစ်လဲကျွန်တော်တို့ဒီมา ကြိုက်ဆိုင်ပြင်ဆင်ပါရခင်ဗျာယံကိုလှပါတယ်ဒီပုံစံနဲ့ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်တို့အကောင်းဆုံးတော့ကျွန်တော်တို့နောက်ဘေးမူလေးကိုခြောက်ပျားပေးခြင်းပါလေ6ရဲ့ပါဝါ10မို့လို့ကျွန်တော်တို့က216 3ဘောင်ချင်းတင်မှုဆယ်ပါလေဒီပုံစံနဲ့ကျွန်တော်မိတ်ဆွေတွေကိုလာမိတ်ကျွန်တော်တို့တောက်ချာနေ94ရရှိလာ2021အတွက်ကျွန်တော်နောက်ဘေးမူလေးကိုထုတ်ပါပါခင်ဗျာ โอเคเจ้าเราเอาเซกูใส่จี้จ้าครับเนี่ยน็อตเซก่าเนี่ยเจ้าดูดิมา2บะใบอันนี้เนี่ยกูเจ้าเราปาวเวอร์เชมมาผิดด้วยด้วยเนี่ยกูปาวเวอร์เชมจริงดิไปได้ขวนสุบีรอยาถาบาเลยไอ้ขวนนี้เนี่ยเจ้าเรามาเปลี่ยนได้สู้เจ้าดูดิมา Shift แขวนเยดิมา Shift แขวน2เยพี่เจ้าดูดิมา Shift Shift เยบ่เนาะเจ้าเราขวน2 6เจ้าเราตรงๆบ่องจิงก็เลยไอ้ดิมาขวนสุบีรอจาตัวเปลี่ยนบาได้ครับเนี่ยโอเคเจ้าเราเมกซี่เดี๋ยวยันกูเจ้าเราหล่าได้น็อบเบดหมูรู้เปอร์รู้ยาบาได้ครับเนี่ย ဟုတ်ကဲ့ကျွန်တော်ဒီမှာပေါ့နော်6ရဲ့ပါဝါတက်မှုလို့2 16 3ပုံချင်းဆင်းခဲ့တဲ့ဒီမှာလည်း2ရဲ့ပါဝါခွန်မှုလို့ကျွန်တော်က2 16 3ပုံချင်းဒီရှင်းမှုဆင်းခဲ့တယ်ပေါ့ခင်ဗျာအခုတက်ပြီးတော့ထုတ်ပေးမယ်ဆက်ကြရအောင်ကျွန်တော်မိတ်ဆွေတွေမျှော်လင့်နေတဲ့လာမယ့်တောက်ချာနေ့86ရက်6လ2021ရက်နောက်ပိတ်မှုလေးပါဟုတ်ကဲ့ဒီကနေ့မှဝင်ရောက်ကြည့်ရှုနေတဲ့124ယောက်လည်းအားလုံးအားလုံးပေါ်ပါစီလို့ဆိုတော့ပရမတ်ဆူတောင်းပြီးတော့နောက်ကြည့်ရှုမဲ့မိတ်ဆွေတွေလည်းကံကောင်းပါစေဆူတောင်းပေးပါတယ်ဟုတ်ကဲ့ကျွန်တော်တို့နောက်တစ်ဆက်ကြရအောင်ကျွန်တော်ဒီမှာတစ်ပါအရင်တစ်ကိုကျွန်တော်တို့ကပါဝါချိန်ရမှာဖြစ်တဲ့အတွက်တစ်ကိုပါဝ တို့ပြီးတော့ရတာပါတယ်ခင်ဗျာအဲ့ဒီ၆ဒီဒီမှာရှိရကျွန်တော်တုံညရေဒီမှာရှိရတရေအဲ့ဒီတုံညတကိုဒီလွတ်နေတဲ့ခဏတစ်လုံးပေါင်းခြင်းဒီကျွန်တော်တို့တော့បាဖြည့်ပြရမှာလေ၆ဖြည့်ရမှာဖြည့်ရတဲ့အတွက်ဒီမှာတုံညတပေါင်းခြင်းဒီတပဲရှိပါသေးတယ်ကျွန်တော်တို့ကတစ်လုံးပေါင်းခြင်းဒီ၆ဖြည့်ပြရမှာဖြည့်ရတဲ့အတွက်တုံညတနှလုံးပေါင်းခြင်းတကို၆ဖြည့်အောင်ကျွန်တော်ငါးတလုံးဖြည့်မယ်ဆိုရင်တုံညတငါးတလုံးပေါင်းခြင်းဒီ၆ဖြည့်သွားပြီဖြည့်လိုက်တယ်ဖြည့်လိုက်တယ်ငါးတော့ကျွန်တော်မိတ်ဆွေကြီးໃຈနှစ်သုံးလာမယ်ကျွန်တော်တို့တောက်ချာနေတဲ့ situation ရာ၂၀၂၀နှစ်အတွက်နောက်ပဲခလေးပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ ကြိုက်ကြဲ့ကနကောက်တကွက်စကွာတို့ကျွန်တော်မိဆွေတွေချက်ပြုတ်ပြပါပါပြီဒီကန ང་ ကိုတော့ကျွန်တော်မိဆွေတွေအရင်ကြိုက်မယ်လို့လည်းညွှန်လင့်ပါရခင်ဗျဟုတ်ကဲ့ပြီးရင်ကျွန်တော်မိဆွေတွေကိုကျွန်တော်နောက်ထပ်ထိတ်ဆီးမှုလေးကိုထပ်မံပြီးတော့ပြသပြပေးခြင်းပါရခင်ဗျဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ထိတ်ဆီးမှုလေးကိုထပ်ပြီးတော့ကြည့်ကြအောင်ခင်ဗျဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ထိတ်ဆီးမှုပေါ့နော်နောက်ထပ်ထိတ်ဆီးမှုကကျွန်တော်တို့ဘယ်ကနေပြီးတော့ထုတ်ယူမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတယ်ကျွန်တော်ရှေ့ကပေါ့နော် ติ๊กโกคุณเราอ่ะปาวาชี้จิมาဖြစ်ပါတယ်အဲ့ဒီတစ်ကိုကျွန်တော်တို့ပาวาชี้ရင်တည်းရပาวาတည်းကျွန်တော်တို့ဘာရလဲ6สู่ပြီးတော့ရပါတယ်ခင်ဗျဟုတ်แกအဲ့ဒီ6ဒီကျွန်တော်တို့มาပြရမှာလေเดี๋ยวဒီมาชี้4เยပြီးนี่เดี๋ยวมาชี้9เยကျွန်တော်တို့49บ้องนี้ที่6หมู่ซีนตัวไปได้ครับเนี่ยโมเดลนี้เนี่ยเรายังโห่ละเทศนี้นอกเส้นของเราไม่เสียได้ลาเมะตกจานี่เรา96 1021021เนี่ยทุบไปมาဖြစ်ပါတယ်โอเคเราก็วนรอบจี้ชูได้38รอบมึงล่ะบา ကျွန်တော်တို့မိတ်ဆွေတွေပေါ့နော်ကျွန်တော်ရုပ်ရှင်လေးကိုကြည့်ရှုနေတဲ့မိတ်ဆွေတွေရှင်းပါလေအကောင်းဆုံးခဏနေသိရဆိုရင်လည်းချင်းချင်းညာဝေပြီးတော့ကျွန်တော်ရဲ့ခဏနေနဲ့ညှိပြီးထိုးနိုင်ပါတယ်ခင်ဗျဟုတ်ကဲ့ဆိုရင်တော့ကျွန်တော်ဒီမှာတက်ပါဝါ6မို့လို့ကျွန်တော်တို့ဒီခွန်ကိုပေါင်းချင်းဒီ6ဆင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့မနက်ဖြန် mood တည်ကြ ကျွန်တော်တို့မနေ့ပြ16ကီးရထားတယ်ယန်းကိုလားတဲ့กี้ပါခင်ဗျာကောင်းကောင်းမလဲမျိုးလင်းပါတယ်โอเคကျွန်တော်နောက်တစ်စိုက်ကိုជីကြအောင်ခင်ဗျာနောက်တစ်စိုက်ကြီးတဲ့ကျိုးဒီမှာနှစ်ပန်းအဲ့ဒီနှစ်ကိုကျွန်တော်တို့ဒီပါဝါချင်းရင်း2ရဲ့ပါဝါဒီကျွန်တော်ကခွံစုပြီးတော့ရထားပါတယ်ခင်ဗျာအဲ့ဒီခွံဒီပါပြရမလဲကျိုးဒီမှာရှိရတုံညရဲ့ဒီမှာရှိရခွံရဲ့တုံညခွံပေါင်းချင်းရတယ်ခွံမူဆင်းပါတယ်ဒီမှာ tip ပါဝါ6မို့လို့ကျွန်တော်ကခွံ6ပေါင်းချင်း6ဆင်းခဲ့ပြီးတော့ဒီမှာလက်2ရဲ့ပါဝါခွံမို့လို့ကျွန်တော်ကခွံတုံညပေါင်းချင်းဒီခွံဆင်းတာတယ်ပေါ့ခင်ဗျာအခုထုတ်ပေးမဲ့ဆက်က 8ခြေရှိလာ2020နှစ်အတွက်ကျွန်တော်တို့ကပထမဒုံထိပ်သိပြໄວ້အတွက်နောက်တစ်သိမှုလေးပါခင်ဗျာကြောက်ဒီမှာလည်းတက်ပါအဲ့ဒီတက်ကိုပါဝါချိန်ရင်6ဆိုပြီးတော့ထည့်ရတာပါတယ်အဲ့ဒီ6တည်တယ်ကျွန်တော်တို့ဒီမှာရှိတယ်ကျွန်တော်တို့က9ရလွတ်နေတဲ့ကဏ္ဍတလုံးပုံကြီးကြီးဒီကျွန်တော်တို့ကမဖြစ်ရပါလေး6ဆိုပြီးဆက်ဆင်းရမှာဖြစ်တဲ့အတွက်အဲ့ဒီမှာကျွန်တော်တို့က9ကို6ပြောင်းတော့နောက်တစ်ကဏ္ဍတလုံးပြည့်ပြရပါမယ်9ကို6ပြောင်းကဏ္ဍတလုံးပြည့်ရင်ကျွန်တော်တို့ဒီခုံပြည့်လိုက်ရင်ကိုယ်ခုံပောင်းချစ်ဒီ6ပြည့်သွားပြီးပြည့်တဲ့အတွက်ကျွန်တော်မိစွေကြအလားဆုံးအကောင်းဆုံးခုံကတော့

နာမည်တောက်ချာနဲ့အတွက်ရရသွားပါပြီအခုဆိုတော့ကျွန်တော်မိဆွေလေးပို့တော့ကျွန်တော်ဒီမှာကိုထိတ်စီ၅နောက်ပဲနောက်ထပ်ခွန်ထိတ်စီရထားပြီးတော့တကယ်လို့ကျွန်တော်တို့ကဒီမှာပေးထားတဲ့ခဏန်း၄လုံးပေါ့နော်ရတဲ့ခဏန်း၄လုံးကိုခွေထုတ်မယ်ဆိုရင်တော့ကျွန်တော်မိဆွေတို့ပို့ပြီးတော့ပိုင်ပိုင်နဲ့900 MM ဒီရနိုင်မယ်လို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုရင်ကျွန်တော်မိဆွေတွေရရင်ကိုချိန်နေတက်တဲ့ခဏန်း၃လုံးရထားပြီးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်နောက်ပိတ်ဆိုက်ကိုထုတ်ပေးလိုက်ရင်တော့ကျွန်တော်ရယ်ဆိုရင်တော့ကျွန်တော်မိဆွေတွေအကောင်းဆုံးခဏန်းတွေဖြစ်လာပါပါခင်ဗျာဟုတ်ကဲ့ကျွန်တော်ဗီဒီယိုလို့ဝန်ရောက်ကြည့်ရှင့်တဲ့250လေးမင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့နောက် ကြည့်ကြအောင်ခင်ဗျဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ထိတ်စိหมู่กาကျွန်တော်တို့ไปกันนี่พี่รอแซ่ยู่มาเลยสรแล้วเราดูดีมาရှိတယ်ကျွန်တော်တို့ตုံญาကိုป่าวงาကိုปาวาเช่งมาบางาကိုปาวาเช่งကျွန်တော်တို့ไปอ่ะเลยตုံญาสู่พี่รอยาทามาเลยครับเนี่ยตုံญานี้ไปเสร็จหมดเลย ทีมอาชิยะโกติปองญีตีตุงญามูซินดวาบาเรยังโกหล่าเรยูชินแนไซคิเนเจ้าเมษวยิดูลาเม26/1 2020เนี่ยตอกจานี่ด้วยนาวเมมูโถงมาบาครับเนี่ยโอเคเจ้าวีดีโอดูวนยอกจิชูเนี่ย320ใน5หยกมิงคลาบาครับไม่แน่เพียบมาอารมณ์อารมณ์กังกาวมาสิดูเจ้าสุตองไปจินบาเรเจ้าเมษวยิเตะดีแบบมาเจ้าเมษวยิเตะอ่อก็ดีแบบเนาส่งนี่มาเจ้าเราเนาส่งเบคเอเนี่ยล่วนเลยบาดิเราสุตองไปบาเรครับพูดส่วนเราเจ้าดีมาบ่เนาะงาเยปาวาตุงญามูโกตินกญีตุงญามูซินได้ดีมาแล้วเจ้าเราเนี่ยปาวาคุม ဟုတ်လို့ကျွန်တော်တို့ဒီမှာရှိရခဏနှလုံးပေါင်းကြီးေခွန်ကြာမှာဖြစ်တဲ့အတွက်တုံညာခွန်ပေါင်းကြီးခွန်ဆင်းနေအပေါ်ပါလေငါပါဝါတုံညာကုတေတုံညာနစ်ကိုပါဝါချင်း sorry တိုင်းမို့လို့ကျွန်တော်တို့ကဒီမှာလေတုံညာခွန်ပါဝါပေါင်းကြီးနေနေခွန်ဆင်းနေပါခင်ဗျာဟုတ်ကဲ့အခုထုံးမဲ့ဆက်ကကျွန်တော်မိတ်ဆွေတွေလာမဲ့တောက်ကြနေ29ရက်26ရက်102020အတွက်ကျွန်တော်တို့ကနောက်ပေးပါအဲ့ဒါဒီနေ့ကျွန်တော်တို့ဘဲကစာယူမဲ့ဒီမှာငါးကိုပါဝါချင်းရေးပါရတဲ့တုံညာဆူပြီးတော့ရရထားပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့က nga ko power chain na chu lo wa tong ya eng, ia, ido, ya le twae ai tong ya di chu lo di ma shi le khane nalon bwa jin di ba phe ya ba le tong ya su pi lo ya ma phe par le khmyar di ma le nga power tong ya nalon bwa jin tong ya ni power khon nalon bwa jin khon nga power tong ya nalon bwa jin tong ya su lo chu lo wa ko ye, ko ตุนญาဖြည့်အောင်ကျွန်တော်ကဏန်းတလုံးဖြည့်ရပါမယ်အဲဒါဆိုရင်ကျွန်တော်မိတ်ဆွေတွေတစ်တလုံးကိုဖြည့်မယ်ဆိုရင်တော့ကျွန်တော်တို့အရန်ကိုလှ ade ကျွန်တော်တို့တစ်တလုံးကျွန်တော်မိတ်ဆွေတွေလာမယ့်တော့ကြณีတွေရခဲ့ပါပြီခင်ဗျာဒီလိုနဲ့ကျွန်တော်မိတ်ဆွေတွေမြင်တွေ့ရပဲအတိုင်းပဲပေါ့နော်ကျွန်တော်တို့လာမယ့်26ရရဲ့8လ2020နဲ့တော့အကောင်းဆုံးကဏန်း၅ကွက်တော့ရလာပါပြီအဲဒီကဏန်း၅ကွက်ထက်မှာလည်းကဏန်းလေးဟာ၄လုံးတော့အရန်ကိုလာနေပါတယ်ဒီကဏန်း၄လုံးကိုကျွန်တော်တို့ခွေပြီးထုံးမယ်ဆိုရင်ကျွန်တော်မိတ်ဆွေတွေအပိုင်နိုင်ဆုံးထီမိဆုံးဖြင်မဲ့လို့ထင်ပါတယ်အဲဒီထက်မှာမှကျွန်တော်မိတ် ဟုတ်ပါတော့ဒီခဏနှစ်ခွက်တရားပဲခဏချိန်ဆုံးဆိုတော့လေလေကျွန်တော်ကွန်မောက်ကလေးမှာပြပြပို့ကျွန်တော်မိစေတွေကိုတောက်စုခြင်းပါတယ်ခင်ဗျာဟုတ်ကဲ့ခွီတော့ကျွန်တော်မိစေတဲ့အကောင်းဆုံးခဏလာပဲ့ဗောနောကျွန်တော်တို့26ရက်နေ့တောက်ကြနေတူရရလာပါဘီနောက်ရက်ဒီချိန်လေးမှာကျွန်တော်မိစေတွေကိုကျွန်တော်ပုံမှန်တက်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုခြင်းရေးဒီမြင်ထပ်မှကြည့်ရှုခြင်းနဲ့ဆုလို့ရှိရင်ကျွန်တော်ဗီဒီယိုဖိုင်လေးအောက်ကညော Subscribe ဆွဲစာရင်းနေသူရေးဘီနာခေါလုံးလေးကိုဒီတိုင်းရုပ်ပြကျွန်တော်တစ်တင်မြဗီဒီယိုကျွန်တော်မိစေများခြင်းနဲ့ဒီမြင်ထပ်မှကြည့်ရှုနိုင်မှာလည်းဖြစ်ပါတယ်ခင်ဗျာအခုဆို 26ရက်ကျွန်တော်ရှင်းละ2000နဲ့ကျွန်တော်20นิด2บทတော့3ทีที่ကျွန်တော်เมษยด้วยบรรณขนาดตัวที่ကျွန်တော်9เทศี5รอบเป็ดทุรยะขนาดตัวที่ကျွန်တော်เมษยด้วย9เทศี10รอบสุริยยังโห่ลาบาเลยไอ้เทมม่าကျွန်တော်เมษยด้วยด้วยကျွန်တော်มิตรดาเล็ดสอนบ่เนาะขนาดตัวเทปไปเฉยมาเลยอ่ะเราကျွန်တော်5 6บ่ครับโอเคไอ้เทมม่าကျွန်တော်ใจสงขนาดตรงว่าเราကျွန်တော်เมษยด้วย ආර දෙ လုံ okay, းပဲဖြစ်ပါတယ်โอเคကျွန်တော no, ် මේසෙල් ດີ කෙබ් တ်มาบ่เนาะကျွန်တော်တို့ ၄ကိုမျှော်နေတဲ့သူတွေအတွက်တော့မျှတမ်းလက်ဆောင်သကားပါချင်ပါတယ်၄ကိုကျွန်တော်တို့ကမပတ်ချင်တော့ဘူးအပြည့်နေတဲ့သူတွေဆိုရင်တော့ကျွန်တော်တို့ဒီမှာပြီးတရက်၅၆ကို၄နဲ့ကပ်ပြီးတော့ကျွန်တော်၄၅ကျွန်တော်တို့၄၆ပေါ့နော်အဲ့လိုကနနှစ်ကွက်ထူးသိချင်ပါတယ်ကျွန်တော်ဒီမှာမရေးပြတော့ပါဘူးကျွန်တော်ပြောတဲ့အတန်လေးတွေတော့ကျွန်တော်မိတ်ဆွေကြီးဂျာပဲလူလက်ထင်ပါတယ်၄သမားတွေကျွန်တော်၅၆ကို၄နဲ့ခွေထိုးပါစီပေါက်နိုင်ပါစီကျွန်တော်ဗီဒီယိုဒီကနေ့မှာကြည့်ရမဲ့မိတ်ဆွေအားလုံးလာမယ့်၃၆ရေ၈လ၂၀၂၀နဲ့မှာရှုံနေရတဲ့သူတွေရောရထားတဲ့သူတွေရောအားလုံး မျိုးမျိုးမျက်မျက်လေးแยกจากပါတယ်โลสุตองไปเนิบะကျွန်တော်วิดีโอလေးကိုဒီมาส่งตัดชิมပါတယ်ขะเหมยอารมณ์ไวยแจมมาชลแรงเย็นกองจาပါတယ်เนาเยดีฉิ่งนี่มาကျွန်တော်เมษรีเนี่ยดูเปลี่ยนส่งด้วยชิมပါတယ်อารมณ์ก็โล่เสร็จပါတယ်อารมณ์ก็ปกจาပါတယ်ขะเหมย